ပြည်သူပါတီဟာတိုင်းရင်းသားပါတီတွေနဲ့လွှတ်တော်ရောက်တဲ့အထိမဟာမိတ်မူဝါဒ၃ခုနဲ့ချမှတ်ဆောင်ရွက်သွားမယ်လို့ပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောဆိုလိုက်ပါတယ်။စိုးမိုးအောင်သတင်းပေးပို့ထားပါတယ်ရှင်။ပြည်သူ့ပါတီဟာတိုင်းသားပါတီတွေနဲ့ဆက်ဆံရမှာမဟာမိတ်ဖြစ်ဖို့လိုအပ်ပြီးမူဝါဒဆိုင်ရာမဟာမိတ်ဖွဲ့စည်းမှုရွေးကောက်ပွဲဆိုင်ရာမဟာမိတ်ဖွဲ့စည်းမှုနဲ့လွှတ်တော်အတွင်းမှာပါပူးပေါင်းဆောင်ရွက်သွားမယ်လို့ပြည်သူ့ပါတီဥက္ကဋ္ဌကနိုဝင်ဘာလ18ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ရွေးကောက်ပွဲမဟာမိတ်ဖွဲ့စည်းမှုဆိုတာကတော့ရွေးကောက်ပွဲကိုမေ့ရင်မဟာမိတ်စုဖွဲ့တဲ့ပါတီတွေဈာထဲမှာလူမျိုးပြည်တိုင်းဆောင်ရွက်မယ်ဆိုတဲ့ကိစ္စတွေကဆိုတော့ပြည်တိုင်းဆွေးနွေးတာဖြစ်ပါတယ်။နောက်တစ်ခုကတော့လွတ်တော်မဟာမိတ်ဆောင်ရွက်ချက်ပါပဲ။ရွေးကောက်ပွဲပြီးသွားတဲ့အခါကျရင်လွတ်တော်တွေမှာပါတီဆိုင်ဖို့မတူပေမဲ့လို့တူညီတဲ့သဘောထားရပ်တည်ချက်ကိုအပေါ်မှာအရှူးတစ်ခုချင်းစီအလိုက်ပူးပေါင်းဆောင်ရွက်တဲ့ကိစ္စမျိုးတွေလည်းကျွန်တော်တို့ဆောင်ရွက်သွားပြီးဒီပဲထားပါဘူး။ဒါကြောင့်ကျွန်တော်တို့ကဘူဝါရဆိုင်ရာမဟာမိတ်ဖွဲ့စည်းမှုရွေးကောက်ပွဲဆိုင်ရာမဟာမိတ်ဖွဲ့စည်းမှုနဲ့ရွေးကောက်ပွဲအလွန်လွတ်တော်တွေမှာပါကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်ဆောင်ရွက်သွားဖို့အတွက်ကျွန်တော်တို့ကညီနိုင်ဆွေးနွေးကြတာကြောင့်ရှိတယ်ဆိုတဲ့အကြောင်းဒါလေးကျွန်တော်တို့ကြေညာပြရပြည်သူပါတီနဲ့တိုင်းသားပါတီတွေဟာလူပုဂ္ဂိုလ်အနေနဲ့ယဉ်ကျေးပြီးသားဖြစ်တာကြောင့်နိုင်ငံရေးပြဿနာတွေဆွေးနွေးတဲ့အခါအဆင်ပြေနိုင်တယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီရဲ့တွင်ရမှုကပြောပါတယ်လောလောဆယ်ကတော့လူပုဂ္ဂိုလ်ချင်းကတော့ယဉ်ကျေးပြီးသားပဲလေအားလုံးယဉ်ကျေးပြီးသားပဲဒါပေမဲ့ပါတီအနေနဲ့ကတော့ဒါနိုင်ငံရေးနဲ့ဆိုင်လာပြီနိဆိုတော့ကကြတော့ဆက်ပြီးဆွေးနွေးရမှာပေါ့ဆွေးနွေးတဲ့ခါကျအဆင်ပြေမှာပါကျွန်တော်တို့ကအင်အားတိုးလာတယ်လို့ပဲမြင်တယ်เนาะဟိုဒီမိုကရေစီပါတီပဲလေเนาะဒီပြည်သူ့ပါတီဆိုလာတဲ့ဒီမိုကရေစီပါတီပဲတိုင်းသားပါတီတွေနဲ့မဟာမိတ်ဆက်ဆံရေးကိုခံခံမှမတိဆောက်နိုင်မှာတိုင်းသားချင်းချင်းရုံချင်မှုတွေရရှိနိုင်မှာဖြစ်တယ်လို့ပြည်သူ့ပါတီဒီဥက္ကဋ္ဌကပြောပါတယ်တိုင်းသားဒန်တူမဟာမိတ်ဆက်ဆံရေးကိုခံခံမှမတိဆောက်နိုင်မှာတိုင်းသားချင်းချင်းရုံချင်မှုတွေတိုင်းသားချင်းချင်းချစ်ခင်မှုတွေနောက်ဆုံးငြိမ်းချမ်းရေးကိုကျွန်တော်ဆောင်ရွက်တဲ့ခါမှာလည်းပြည်ပြည်သောထိရောက်သောလောကကြီးကိုပေါ်လာတယ်လို့ကျွန်တော်အမြင်နေတယ်။အဲဒါကျွန်တော်မဟာမိတ်ဆက်ဆံရေးမဟာမိတ်ဆက်ဆံရေးကိုလူချားကောင်းအောင်ပြောတာတဲ့တကယ်စစ်မှန်သောမဟာမိတ်ဆက်ဆံရေးကိုကျွန်တော်ပါတီကအပြည့်အဝတည်ဆောက်ကြအောင်စူးစမ်းမယ်။ပြည်သူ့ပါတီရုံးချုပ်ဖွဲ့မှကိုရန်ကုန်မြို့ယူဇနာတာဝါမှာပြုလုပ်ခဲ့ပြီးနိုင်ငံတကာအတန်ရုံးတွေကတန်မတ်တွေနိုင်ငံရေးပါတီတွေကနိုင်ငံရေးသမားတွေတက်ရောက်ခဲ့ပါတယ်။နောက်ပိုင်းမှာပါတီရုံးဝဲတွေကိုတိုင်းနဲ့ပြည်နယ်တွေမှာဆက်လက်ဖွင့်သွားမယ်လို့လည်းဆိုပါတယ်။ကျွန်တော်ကစုမှုအောင်ပါ။